Hi, Mglava, welcome back.ပြန်လဲကြိုဆိုလိုက်ပါတယ်။ဒီဗီဒီယိုမှာ have ရ have got ရနဲ့ပတ်သက်တဲ့မှားတဲ့အမှားလေးတွေကိုတစ်ချက်ကြည့်မယ်နော်။အမှားကိုကြည့်မယ်ပြီးလို့ရှိရင်အမှန်ကိုလေ့လာမယ်။ရှိရလို့ပြောတဲ့နေရာတွေမှာဆိုရှင် have လည်းသုံးလို့ရတယ် have got လည်းသုံးလို့ရတယ်။ဒါပေမဲ့ have သုံးလို့ရတဲ့နေရာကို have got သုံးလို့မရတဲ့နေရာရှိတယ်။အဲ့ဒီနေရာလေးကိုကိုကတစ်ခါလေးမှားပြီးသုံးရတယ်။အဲ့ဒီနေရာလေးကိုတစ်ချက်ကြည့်ကြမယ်နော်။ Okay အဆုံးလေးကြည့်မယ်နော်။ Let's get started. Okay အောင်လေးစိုက်ပြကြည့်မယ်နော်။ have got ရေဘူးရပြန်ဒီနှစ်ခုလုံးကတူရလို့ပြောလို့ရတယ်နော် I have a dog ကျွန်တော်မှာခွေးတစ်ကောင်ရှိတယ် I have got a dog ကျွန်တော်မှာခွေးတစ်ကောင်ရှိတယ်အတူတူပဲ have got နဲ့ပို့ပြီးတော့ information တာပေါ့အဲ့ဟာလေးပဲကွာဟောနော်အဲ့ဒီမှာ I have a dog ကျွန်တော်မှာခွေးတစ်ကောင်ရှိတယ်သူ့ကိုအငင်းလုံးမယ်ဆိုရှင် I don't have a dog ကျွန်တော်မှာခွေးတစ်ကောင်မရှိဘူးသူ့ကိုမေးခွန်းလုံးမယ်ဆိုရှင်အဲ့မှာဒီ have ကသူက do dash အုပ်စုတွေကဖြစ်သွားတယ်သူကမ do ကိုသုံးမယ်နော်Do you have a dog ခွေးတစ်ကောင်ရှိလားဒီလိုမျိုးသွားလိုက်မယ် Okay အဲ့တော့မေးခွန်းလည်းရမယ်အငင်းလည်းရမယ် positive statement လည်းရမယ်နော်ဒီမှာနေ I have got a dog ကျွန်တော်မှာခွေးတစ်ကောင်ရှိတယ်ဒီဟာလည်းအဆင်ပြေတယ်အဓိပ္ပာယ်ချင်းတစ်ထပ်ပဲနော်အဲ့ဒီမှာသူ့ကိုအငင်းလို့မဆိုရှင်ကျတော့ don't have ကိုမသုံးနော် I don't have got a dog လို့မပြောဘူး I haven't got a dog ကျွန်တော်မှာခွေးတစ်ကောင်မရှိဘူးသူ့ကိုမေးခွန်းလုံးမယ်ဆိုရှင်ဒီမှာ have အကူကရိယာပါပြီးသားလေအဲ့တော့အဲ့အကူကရိယာကိုရှေ့ထုတ်လိုက်အောင်မယ်Have you got a dog ခွေးတစ်ကောင်ရှိလားဒီလိုမျိုးသွားမယ်နော် Do you have got a dog ခေပါတွားလို့မရဘူး I don't have got a dog ဒီလိုပြောလို့အဆင်မပြေဘူးနော်ဒီမှာ have got a dog ကိုအငင်းလို့ချင်တယ်ဆိုရှင်ဒါမျိုးပြောတဲ့ဟာကိုတစ်ခါလေးမတွေ့ရသေးတယ် I don't have got a dog လို့ပြောလို့မရဘူး Do you have got a dog မိကုန်းလို့တဲ့ခါမှာဆိုရှင်ဒီလိုပြောလို့မရအောင်နော် Do you have got a dog လည်းမရဘူး Have you got a dog အဲ့လိုဖြစ်မယ်နော် I haven't got a dog Okay I have lunch at 1 p.m. every day You know what နေတိုင်းတနားရီမှာနေ့လည်သာစားတယ်ဒါက okay တယ် I have lunch at 1 p.m. every day every နဲ့ day နဲ့ကိုခွဲရမယ်နော်ခွဲရမှာ तू ကနေတိုင်းဖြစ်မှာပူရဲဆိုလို့ရှိရင်တာမန်ဖြစ်တော့ဆိုပြီးလိမ့်ပဲရတော့မယ်နော် I have got lunch at 1 p.m. every day ဒီမှာจะပြောလို့မရတော့ Okay အဲ့ရှိရလို့ပြောတဲ့နေရာမှာတူတယ်ဒါပေမဲ့စားရလို့ပြောတဲ့နေရာ have got သွားသုံးလို့မရဘူး I've got lunch at 1 p.m. every day အဲ့လိုမရဘူးနော် I have lunch at 1 p.m. every day ဒီလိုပဲသုံးလို့ရတယ်မယ်ဒါမှားရတဲ့ဟာလေးပေါ့I have a shower in the evening ကျွန်တော်ကညနေပိုင်းမှာရေချိုးတယ် have a shower have a bath ဒီလိုပါဟုတ်ပြီနော် shower နဲ့ချိုးရဆိုရှင် shower သုံးမယ်ပေါ့ခွက်နဲ့လောင်းချိုးရတော့ရေနဲ့ချိုးရဆိုရှင်တော့ bath ကိုသုံးမယ်ပေါ့ have a take လည်းသုံးလို့ရနော်ဒီမှာ I take a shower in the evening okay ဒီမှာ have ကိုလေ့လာနေဆိုတော့ have ကိုတော့ရမယ်နော် I have got a shower in the evening ဒီလိုကြပြောလို့မရဘူး okay ရေချိုးတော့ have a shower လို့ပြောလို့ရတယ် have got a shower လို့ပြောလို့မရအောင်နော် have got a shower ဆိုရှင် shower အသစ်ရှိရဆို shower ရှိရဆိုတဲ့သဘောကြီးဖြစ်သွားမှာအဲ့မှာ I have got a new shower ကျွန်တော် shower အသစ်ရှိရယ် shower အသစ်ဝယ်ထားတယ်ဒီလိုပြောချင်တယ်ဆိုလို့ရှိရင်တော့ပြောလို့ရတယ် I have got a shower အတိတ်ပြပြောင်းသွားနော်ရေချိုးတော့မဟုတ်တော့ဘူးနော် Okay ရပါနော်အဲ့ဒီလိုလေးမှားတဲ့အတွက်အောက်မှာနှစ်ကြောင်းရေးထားတယ်တစ်ကြောင်းကမှန်တယ်အဲ့မှာတစ်ကြောင်းကမှားတယ် Okay အဲ့ဒါလေးကိုလေ့လာကြမယ်နော် I have got dinner at 7 p.m. 9နာရီမှာ dinner စားတယ်ဒီလိုမပြောဘူးနော် I have got dinner at 7 p.m. လို့မပြောဘူး I have dinner at 7 p.m. 9နာရီမှာ dinner စားတယ် Okay အဲ့စားတဲ့နေရာမှာဆိုရှင် have got နဲ့ have နဲ့မတူနော်ရှိတဲ့နေရာမှာပဲတူတယ် I have got a party next week နောက်ပတ်မှာ party ကျင်းပမယ်ဒီမှာဆိုလို့ရှင်လည်း have got ကိုမသုံးနော် I have a party next week နောက်ပတ်မှာ party ကိုကျင်းပမယ် Okay အဲ့ကျင်းပတဲ့နေရာမှာဆိုရှင်လည်း have got မသုံး have ကိုပဲသုံးလိမ့်မယ်နော် I have a party next week Okay I had got a bath this morning ဒီနေ့မနက်ရေချိုးခဲ့တယ် Okay အဲ့ဒီမှာဆိုလို့ရှင်ကိုက past tense လုပ်ချင်လို့ဆိုပြီးဒီမှာ had got သွားလို့တယ်အဲ့လိုမရအောင်နော် I had a shower this morning ဒီနေ့မနက်ရေချိုးခဲ့တယ် I had a shower this morning Okay had got မရအောင်နော် have got a nice time အဲ့မှာစူတောင်းပေးတဲ့ခါမှာဆိုလို့ရှင်ဒါကိုသုံးတယ်လေ have got a nice time အဲ့မှာ nice time ပျော်ရွှင်စရာအချိန်လေးဖြစ်ပါသေးအဲ့မှာဆိုရှင် have got a nice time ကိုပြောလို့မရအောင်နော် have a nice time အဲ့လိုပဲပြောလိုက်မယ်စူတောင်းပေးတဲ့ခါတွေမှာဆိုရှင် have ကိုရှေ့ရရင်ထားပြောလို့ရတယ်တယောက်က key ထွက်တော့မှာဆိုရှင် have a safe journey အဲ့မှာလုံခြုံပေးခြင်းတဲ့ key တွေဖြစ်ပါသေး have a safe journey have a nice day တာရတဲ့နေ့လေးဖြစ်ပါသေး have a nice dream အဲ့မှာလာမှတ်ပါသေးဒါမျိုးတွေပြောလို့ရပါဘူးအဲ့ဟာကို have got နဲ့တွားသုံးလို့မရအောင်နော် Okay ဒါတော့နည်းနည်းသိတာပါတယ်အမှားနဲ့မထင်နော်ဒီမှာ have you a shower every morning မေးခွန်းမေးတဲ့နေရာတွေမှာမှားတဲ့ဟာလေးပေါ့နော်အဲ့မှာသူ have ကို main verb အနေနဲ့ဒီမှာသုံးထားလေဟုတ်ပြီနော်ဘာ got မှလည်းမပေါ့အဲ့ဟာကိုတွားပြီးတော့မေးခွန်းမေးတဲ့ခါမှာရှစ်ထုတ်လို့မရအောင်နော် have you a shower every morning လို့ပြောလို့မရအောင်နော်အဲ့မှာ do you have a
shower every morning? Manadan ye chola. Do you have a shower every morning? Okay. I'm have you a shower every morning lo maya no? Do you have got a dog? Okay, ဒီမှာဆိုလို့ရှင်လေအဲ့မှာ have ရ got ရပါလာပြီလေ Okay ဒီမှာ have ကဒီမှာအခုကရိယာဖြစ်နေတာဟုတ် Okay ဒီအထက်ကစာရုံးနဲ့မတူနော်ဒီမှာဆိုလို့ရှင် have က main verb နော် main verb ဆိုတော့သူ့ကိုမေးခွန်းလုပ်ချင်တဲ့ခါမှာဆိုလို့ရှင် do ကိုသုံးပါတယ်ဒီမှာက have ကအခုကရိယာလေဘာလို့လဲ go က main verb ဖြစ်နေလို့လေအဲ့ဒီခါမှာဆိုရှင်မေးခွန်းလုပ်တဲ့ခါမှာ have ကိုရှစ်ထုံမယ်နော် have you got a dog ခွေးရှိလား do you have got a dog အဲ့လိုပြောလို့မရအောင်နော် have you got a dog Okay အဲ့မှာ go မပေါ့ဆိုရှင် do you have a dog လို့ပြောလို့ရတယ် Okay ဒီမှာ go ပါနေတဲ့အတွက် have you got a dog ခွေးရှိလားဒါလေးကိုနည်းနည်းလေး process လုပ်ကြည့်မယ်နော်နည်းနည်းခေါင်းရှုပ်တယ်ဆိုရှင်ခဏလေးနားပြီးတော့ I don't have got a car ကျွန်တော်မကားမရှိဘူးဒီမှာဆိုလို့ရှိရင်တခါ have ကဒီမှာအခုကရိယာနေနဲ့ပါလာလေ go က main verb လေအဲ့ဒီမှာဆိုရှင် don't နဲ့သွားပြီးအငင်းမလုပ်တော့ဘူးနော်ဒီမှာအခုကရိယာဖြစ်တဲ့အတွက်အခုကရိယာကိုပဲအငင်းသွားလုပ်မယ်လေ I haven't got a dog ဟုတ်ပါဘူး I don't have got a car ကျွန်တော်မကားမရှိဘူးဒါမှန်နော် I haven't got a car ကျွန်တော်မကားမရှိဘူးအဲ့ဒီတိုင်းဖြစ်ရလိမ့်မယ်နော်အဲ့မှာ have ကအခုကရိယာဖြစ်တဲ့အတွက်သူ့ကိုသွားပြီးအငင်းလုပ်မယ်ဒီမှာနောက်တစ်ခုက I've a meeting in an hour have က main verb ဖြစ်နေတဲ့ခါမှာဆိုလို့ရှိရင်သူ့ကိုသွားပြီးတော့အတူချုံးလို့မရအောင်နော်အဲ့မှာ I have a meeting in an hour တနာရီအတွင်းမှာ meeting ရှိတယ်အဲ့တိုင်းပြောလိုက်မယ်နော်ဒီမှာ I have got a meeting in an hour အဲ့လိုပြောရဲဆိုလို့ရှိရင်တော့အဲ့လိုလည်းပြောလို့ရတယ်နော်ဒီ have ကို contract လုပ်လို့ရတယ်အတူချုံးလို့ရတယ် apostrophe v လုပ်လို့ရတယ်ဒါပေမဲ့ तू က main verb ဖြစ်နေတဲ့အတွက် apostrophe v သွားလို့မရအောင်နော်ဒါလေးလည်းမှတ်ရတယ် I have a meeting in an hour နောက်တနာရီမှာနောက်တနာရီမှာဆိုရှင် meeting ရှိတယ် Okay after buying the house အိမ်ဝယ်ပြီးရခါမှာဒီလို after တို့ before တို့စကလုံးတွေနောက်က verb ဖန်ကြည့်လိုက်လို့ရတယ်နော် after buying the house အိမ်ဝယ်ပြီးတော့ they had not much money left ပတ်စံနေအများကြီးမကျန်တော့ဘူး after buying the house they had not much money left Okay ဒီမှာဆိုရှင် they had not much money left အငင်းလို့တဲ့ခါမှာ had နောက်ကဒီမှာ no လိုက်ထားတယ်ဒီလိုလုပ်လို့မရအောင်နော် after buying the house they didn't have much money left ဒီလိုမှာပတ်စံနေအများကြီးမကျန်တော့ဘူး Okay ဒီမှာ had ကိုအငင်းလို့တဲ့ခါမှာ didn't have ဖြစ်သွားမယ်နော် didn't နောက်မှာဆိုလို့ရှင်လေဒီမှာ base form of have ရ base form ဖြစ်ရမယ်နော်အဲ့မှာ had ဖြစ်စရာမလိုဘူးဒီမှာအခုကရိယာမှာ past tense ဖြစ်သွားပြီလေအဲ့တော့ main verb မှာဆိုလို့ရှိရင်ပုံမှန်ဟာပဲလိုက်လိမ့်မယ်နော် Okay she have got a cat သူမမှာကြောင်ကောင်ရှိရဒီမှာဆိုလို့ရှိရင် she ဖြစ်တဲ့အတွက် subject နဲ့ verb နဲ့ agree ဖြစ်အောင်မလေ she ဖြစ်တဲ့အတွက်အနေဖြစ်တဲ့ has ကိုသုံးအောင်မယ်နော် have ကိုသုံးလို့မရဘူး she has got a cat သူမမှာကြောင်ကောင်ရှိတယ် Okay ဒီလိုလည်းမမှားနဲ့နော် Did you have a good holiday ပျော်ရွှင်စရာအားလည်လေးရှိခဲ့လားပျော်ရွှင်စရာအားလည်လေးဖြစ်ခဲ့လား Okay ဒီမှာဆိုရှင်မေးခွန်းပေးထားနော်ပြန်ဖြေရခါမှာဒီမှာ yes I had လို့ပြောဖြေခဲ့နော်အဲ့ဒီမှာ yes I had လို့ဖြေလို့မရအောင်နော်ဒီမှာအခုကရိယာ did ဖြစ်နေလေအဲ့ဖြေရခါမှာ yes I did ရှိခဲ့ပါတယ်ဒီလိုပဲပြောအောင်နော် yes I did have လို့လည်းပြောလို့မရအောင်နော် yes I did Okay ဒီမှာ Did you have a good holiday Yes I did Okay ရအောင်နော်အဲ့ဒါကတော့ have to have got နဲ့ပတ်သက်ပြီးတော့မှားရတဲ့ဟာလေးပေါ့ Okay အဲ့တော့ပြန်ပြီးခြုံငုံပြောရမှာဆိုလို့ရှင်ရှိရလို့ပြောတဲ့နေရာတွေမှာဆိုလို့ရှင် have နဲ့ have got နဲ့တူရလို့ပြောလို့ရတယ်ဒါပေမဲ့စားတာတို့ရေချိုးတာတို့ဟုတ်ပြီနော်ပါတီကျင်းပါတာတို့အဲ့ဒီနေရာမှာဆိုလို့ရှင်တော့ have နဲ့ have got နဲ့မတူတော့ဘူးနော်အဲ့ဟာလေးကိုတစ်ချက်ကြည့်မယ်နော်နောက်တစ်ခုကအဲ့မှာအတူချုံးတဲ့ခါမှာဆိုလို့ရှင် have got ဆိုလို့ရှင်အဲ့မှာ have ကိုသွားပြီးတော့ apostrophe v လုပ်လို့ရတယ်နော် subject နောက်မှာ have တလုံးနဲ့ဆိုလို့ရှင်အဲ့လိုသွားလို့မရအောင် Okay စားတဲ့ဟာလေးကိုတစ်ချက်သတိထားမိအောင်ပြန်ပြီးတော့ကြည့်မယ်နော်ဒါလေးတွေကတော့ဒီမှာ exercise အခိုင်းလို့မေးခွန်းလုပ်ရမယ့်ဟာလေးဒီမှာအမေဖြေရမယ့်ဟာလေးနော် Okay အောက်မှာအဖြေရောပါတယ်အဖြေရောထပ်ပြီးတော့ထပ်မပြီးတော့နော် Okay အဆုံးထိကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ်အကျိုးရှိရဆိုလို့ရှင်တော့နောက်ထပ် video တွေအတွက်ဒီ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့တော့နော် Bye bye see you in the next video